အားလုံးပဲမင်္ဂလာပါရှင်။အခုတခါဖက်ပြပီစနစ်ဆောက်ကတော့ဆရာကြီးဝင်းကြီးဘာသာပြန်ဆိုရေးသားထားတဲ့ဒုက္ခပုံဆိုတဲ့ဆောက်ကလေးပဲဖြစ်ပါတယ်။နားစင်ခံစားပေးကြပါအောင်ရှင်။ဒီဆောက်ကလေးကိုတင်ဆက်ခွင့်ပေးဖို့ဆရာကြီးဝင်းကြီးကိုလေးစားစွာပန်ကြားအပ်ပါတယ်ရှင်။အပိုင်း26အခန်း15ကျွန်တော်တို့လုံခြုံရေးကောင်စီတစ်ဖွဲ့လုံးနောက်ထပ်၄ရက်လုံးလုံးဆိုမာလီပင်လယ်ပြင်ကဆက်လန်းကိုဖြည့်ရှင်းဖို့စ조사ကြရပါတယ်။မြင်မြန်ထက်ထက်စဉ်းစားတတ်တဲ့တင်မောသားတွေကကုန်စီတွေတင်ဆောင်လာတဲ့သူတို့မာခ်စ်အလာဘာမာတင်မောဘော်ကိုပင်လယ်ဓားမြတွေတက်မလာခင်မှာဖိတ်ဆက်ကိုမောင်းလို့မရအောင်လှုပ်ပြလိုက်ကြပါတယ်။တင်မောသားအတော်များများကလည်းမြို့ဝတ်အခန်းတစ်ခုထဲဝင်ပုန်းနေခဲ့ကြပါတယ်။သူတို့ကပ္ပတိန်ရစ်ချက်ဖီလစ်ကဘားမွန်ပြည်နယ်သားဖြစ်ပြီးသက်တည်ကောင်းပါတယ်။ခေါင်းအေးအေးနဲ့အလုလုတက်သူဖြစ်လို့သူကတော့ကုန်းပတ်ပေါ်မှာပဲရပ်နေခဲ့ပါတယ်။အရှိ900ပေးရှိတဲ့တင်မောကြီးဘော်ကိုပင်လယ်ဓားမြတွေရောက်လာကြတော့သူတို့စီးလာတဲ့လေကိုစွန့်ပစ်ကြပြီးတင်မောဘော်ကအသက်ကြီးလေကိုဖြုတ်ယူကြပါတယ်။ကပ္ပတိန်ဖီလစ်ကိုဖမ်းခေါ်သွားကြပြီးဒေါ်လာ2,000နဲ့ရွေးရမယ်လို့တောင်းဆိုကြပါတယ်။သူတို့အထက်ကတယောက်ကလက်နဲ့ချပေးမယ်ဖီလစ်လွတ်မြောက်ရေးကတော့လမ်းစာမမြင်သေးပါဘူးဆက်ရှိန်မြင့်တက်လာတာကဖီလစ်ကခုံချထွက်ပြေးဖို့စူးစားပေးမယ်မအောင်မြင်ပဲပြန်မိသွားပါတယ်နိုင်ရီပိုင်းကြာလာတဲ့အထိအခြေအနေကတင်းမာနေစေပါပဲကျွန်တော်ကပင်လယ်ဓားမြတွေကိုဖယ်နေရမဆိုးပြစ်နိုင်တယ်လို့ခွင့်ပြုမိန်ပေးလိုက်ပါတယ်ဖီလစ်အနေနဲ့မဖြစ်အောင်လဲတတိထားကြဖို့မှာထားလိုက်ပါတယ်9ရက်မြောက်တဲ့နေ့ကျအဖြစ်ထွက်လာပါတော့တယ်။ညတကောင်ရဲ့အချိန်ဆိုမာလီနှစ်ယောက်ကကုန်းဘက်ပေါ်တက်လာကြပါတယ်။တခြားတယောက်ကဖီလစ်ကိုတနက်နဲ့ချိန်ပြီးစောင့်နေတာကိုပတင်းပေါက်သေးသေးတစ်ခုကနေလှမ်းမြင်ရပါတယ်။ Navy Sea အဖွဲ့ကလက်ဖြောင့်တနက်သမားတွေကသုံးချက်ပြစ်ပြီးပင်လယ်ဓားမြတွေကိုတက်လိုက်နိုင်ပါတယ်။ဖီလစ်ဘေးအန္တရာယ်ကင်းစွာနဲ့လွတ်မြောက်လာပါတယ်။သတင်းတွေကအိမ်ဖြူတော်မှာပျော်စရာဖြစ်သွားစေပါတယ်။The Washington Post သတင်းစာကြီးကခေါင်းကြီးပိုင်းမှာအိုဘားမားရဲ့ပွဲဦးထွက်စီးရေးအောင်မြင်မှုလို့ခေါင်းစဉ်တက်ဖော်ပြခဲ့ပါတယ်။ဖီလစ်နဲ့သူ့မိသားစုပြန်လည်စုံစည်းကြတာကိုဝမ်းမြောက်ဝမ်းသာမြင်ရတယ်လို့ကျွန်တော်ရေတက်ကအခြေအနေအရရက်ကိုအကောင်းဆုံးဂိုင်တွေ့ဖြည့်ရှင်းနိုင်တဲ့အတွက်လဲဂုဏ်ယူရပါတယ်။ဒါနဲ့ပတ်သက်လို့ကျွန်တော်ကလက်မထောင်ပြီးဂုဏ်ယူဝင်ကြွားစရာမရှိပါဘူး။အောင်မြင်မှုနဲ့ရှုံးနိမ့်မှုကြားမှာတကယ်တော့လက်မလောက်သားกว่าပါတယ်။ပြစ်လိုက်တဲ့ကြည်သုံးတော်ကမောင်မောင်မဲမဲတဲ့ဖြတ်တန်းပြီးရောက်သွားခဲ့တာပါ။အောက်ကပင်လေကြီးကလှုပ်ခတ်နေတာဆိုတော့လွဲချင်ရင်လွဲသွားနိုင်တာမျိုးပါ။ကမ္ဘာအရရဲ့ဖြစ်တဲ့ယီမင်၊အာဖဂန်နစ္စတန်၊ပါကစ္စတန်၊အီရတ်နိုင်ငံတို့ကတန်မောက်များစွာသောလူငယ်တို့ကပင်လေဓားမြ၃ယောက်တည်သွားတာကိုဝမ်းမြောက်ဝမ်းသာရှိကြပါတယ်။ပင်လယ်ဓားမြတွေကလည်းလူငယ်လူတွေပါပဲ။ခေါင်းဆောင်လို့ယူဆရတဲ့သူကအသက်19နှစ်အရွယ်သားရှိပါသေးတယ်။ဒီလူငယ်တွေဒီလိုပင်လယ်ဓားမြဖြစ်လာကြတာသူတို့ပတ်ဝန်းကျင်မှာအများကြီးတာဝန်ရှိကြပါတယ်။သူတို့ကအနည်းငယ်များတယ်။ဒီလူငယ်တွေကတစ်ခါတည်းရံမှာတတော်ရက်ဆက်ကြမ်းတမ်းကြပါတယ်။ကျွန်တော်သဘောထားအမှန်အတိုင်းဆိုရင်ဒီလူငယ်တွေကိုဖမ်းပြီးစာသင်ပေးချင်ပါတယ်။ကုံသွဲမှုအတတ်ပညာတစ်ခုခုရအောင်သင်ပေးချင်တယ်။သူတို့ခေါင်းထဲမှာကြီးစိုးနေတဲ့အမုန်းတရားတွေပပျောက်သွားအောင်လှုပ်ပေးချင်ပါတယ်။ဒါပေမဲ့မလွဲတာမရှောင်တာပဲသူတို့ကိုပြစ်ဒဏ်နေရပါတယ်။ကျွန်တော်တာဝန်တွေထဲကတစ်ခုဖြစ်တဲ့လူတွေကိုပြစ်ဒတ်ဖို့အမိန့်ပေးရတဲ့အလုပ်ကတကယ်တော့အံ့ဩစရာမဟုတ်ပါဘူး။ဒီလိုပြစ်ဒတ်ခိုင်းဖို့ဆိုတာကလေသူ့ဟာနဲ့သူစီကံပါရှိပြီးသားပါ။အကျန်းဖက်သမားများကိုပြစ်ဒတ်ရမှာသူတို့နဲ့ကျွန်တော်တို့ကြားဆေးကိုက်အကွာကိုရောက်လာမှသာပြစ်တက်ဖို့ကိစ်ကစီကံကန့်သက်ထားခဲ့ပါတယ်။အာဖဂန်နစ္စတန်နဲ့အီရတ်စစ်ပွဲတွေမှာလည်းကျွန်တော်တို့ကဒီစီကံအတိုင်းပဲသွားပါတယ်။ဒါပေမဲ့အဲကိုင်းတာတွေကတော်ခိုတယ်။ခင်မီဆက်ကရိယာတွေနီးစနစ်တွေကိုတုံးတယ်။ကျွန်တော်တို့လုံခြုံရေးတပ်ဖွဲ့တွေကိုစိန်ခေါ်သလိုဖြစ်လာချိန်မှာတော့ရှောင်လွဲနေလို့မရနိုင်တော့ပါဘူး။ဒါကြောင့်ပါကစ္စတန်နယ်ထဲမှာခိုအောင်းနေကြတဲ့အဲကိုင်ဒါတွေကိုချေမှုန်းမှုကြတော့ဒရုန်းတွေပါတွေတုံးရပါတော့တယ်။
အမျိုးသားလုံခြုံရေးအေဂျင်စီ NSA ကရက်စစ်ထောက်လှမ်းရေးကိရိယာတွေတုံးလာကြတဲ့ကမ္ဘာအရက်ရက်ကအကြမ်းဖက်အဖွဲ့အစည်းတွေကိုနှိမ်နှင်းနိုင်ဖို့ကျွန်တော်တို့ကဒေါ်လာဘီလီယံနဲ့ချီသုံးပြီးစူပါကွန်ပျူတာတွေနဲ့ထောက်လှမ်းရပါတယ်။ပင်တဂွန်ကလည်းဒီလိုကိစ္စတွေနှိမ့်ခွန်းနိုင်ဖို့အတွက် Navy Sea အဖွဲ့တွေဖွဲ့ပြီးလေတပ်ကအထူးတပ်ဖွဲ့တွေနဲ့ပူးပေါင်းကညအချိန်ဝင်ရောက်စီးနင်းတာမျိုးလုပ်ပြီးအကြမ်းဖက်သမားတွေကိုနှိမ်နှင်းကြရပါတယ်။ဒါတွေကအာဖဂန်နစ္စတန်နဲ့အီရတ်စစ်မြေပြင်တွေမှာဖြစ်နေကြပါ။တစ်ဖက်မှာ CIA ကလည်းထောက်လှမ်းမှုနှိစနစ်အသစ်တွေကျင့်သုံးရပါတယ်။အင်ဖြူတော်လည်းချင်းချောက်ခံရမှုရှိရပါပဲ။ဒါကြောင့်သူ့အစီအစဉ်နဲ့သူချင်းချောက်မှုအနေနဲ့ကာကွယ်ရေးလှုပ်ဆောင်ကြရပါတယ်။လစဉ်လာတိုင်းအင်ဖြူတော်လုံခြုံရေးနဲ့ပတ်သက်တဲ့အစီအဝေးကျင်းပါပြီ။ထောက်လှမ်းရေးအဖွဲ့ပေါင်းစုံတက်စီပါတယ်။ဒီတော့မှတဖွဲ့နဲ့တဖွဲ့ဆက်ဆက်မှုတွေလုပ်ပေးနိုင်မှာဖြစ်ပါတယ်။ Bush လက်ထက်ကအင်ဖြူရောလုံခြုံရေးကိုထိပါနှောက်ယှက်နိုင်သူထိပ်သီး20စီရင်ထုတ်ပြန်ထားပါတယ်။ဒီလူ20စလုံးကိုဓာတ်ပုံများနဲ့တကွဖော်ပြထားပါတယ်။အကယ်၍ဒီလူ20စီရင်တွေကတယောက်ယောက်သေသွားခဲ့ရင်နောက်ထပ် NDA ပေးနိုင်သူတဦးထပ်ဖြည့်ပါတယ်။ဒီအဖွဲ့ကိုဦးဆောင်တဲ့ RAM ကအကင်နာကိုလေနံပါတ်21အနေနဲ့ထပ်ဖြည့်တင်တယ်လို့ဆိုပါတယ်။တကယ်တော့သူကဝါရှင်တန်မှာအချိန်တော်တော်ကြာကြာနေခဲ့သူဖြစ်ပြီးသူ့အထက်ကအရာရှိဖြစ်တဲ့သမရကျွန်တော်ကအကျန်းဖက်သမားများနဲ့ပတ်သက်ပြီးမညာတာတတ်ဘူးဆိုတာသိလို့ဒီစကားပြောခြင်းလည်းဖြစ်ပါတယ်။အင်ဖြူရောကိုအနီရယ်ပေးနိုင်သူများစရင်မှာအရေးကြီးတဲ့သူနှစ်ယောက်ကတော့နံပါတ်30နဲ့14တို့ပါပဲ။ဒါတွေသိနေရတာကိုကျွန်တော်မပြောပါဘူးကျွန်တော်နိုင်ငံရေးလောကထဲဝင်လာတာကကလေးတွေကိုကူညီဖို့ပညာကောင်းကောင်းသင်ကြားနိုင်ဖို့မိသားစုတွေကျန်းကျန်းမာမာရှိကြဖို့စည်းရဲတဲ့နိုင်ငံတွေကိုအစားအသောက်အကူအညီပေးနိုင်ဖို့ပါဒါတွေလုပ်နိုင်ဖို့ကသာကျွန်တော်အဓိကထားပါတယ်ဒါပေမဲ့အလုပ်ကလုပ်ဖို့လိုအပ်လာတာပါပဲလှုပ်ဆောင်မှုအားလုံးချုံချုံမွေ့မွေ့လဲပတ်ဖို့ရာကျွန်တော်တာဝန်ဖြစ်လာတယ်အဲ့ဒါအပြင် Bush အစိုးရလက်ထက်ကလုံလတ်စာလက်ကျန်ဖြစ်တဲ့အကြမ်းဖက်သမားများအားတံပြန်တိုက်ခိုက်ရေးအစီအစဉ်ကလည်းပါလာပါတယ်။ကျွန်တော်သိထားတာကအယ်ကိုင်ဒါနဲ့သူ့မိဖက်တွေကအပြစ်မဲ့ပြည်သူတွေအပေါ်ဘလို့အကြမ်းဖက်ရမလဲဆိုတာအမြဲတစေကြံစည်နေကြသူတွေဖြစ်ပါတယ်။သူတို့အဖွဲ့ဝင်တွေကဘလို့မှညှိနှိုင်းလို့မရနိုင်တဲ့ဥပဒေအပြင်ဘက်ကသူတွေပါ။သူတို့ကြံစည်နေတဲ့ကိစ္စတွေကိုဖော်ထုတ်ဖို့စူးစမ်းရတာကအလုပ်တစ်ခုပါသမရဘုရှ်လက်ထက်မှာ61ကိစ္စကြီးပေါ်ပေါက်ခဲ့ပြီးတဲ့နောက်ဘုရှ်ကအမေရိကန်ပြည်ထောင်စုတဝန်းမှာအစ္စလမ်ဘာသာဝင်များဆန့်ကျင်ရေးလမ်းစဉ်ချမှတ်ပေးခဲ့ပါတယ်အာဖဂန်ကိုကူညီထောက်ပံ့ရေးကိစ္စတွေလည်းရပ်ဆိုင်းစေခဲ့ပါတယ်အဲ့ဒီနောက်ဘုရှ်ကအီရတ်ကိုကျူးကျော်ဝင်ရောက်မှုကိုပြည်သူတွေထောက်ခံအားပေးမှုရရှိဖို့အတွက်ပုံမူစူးစမ်းအားထုတ်ခဲ့ပါတယ်ကျွန်တော်အမြင်မှာတော့အီရတ်ကိုကျူးကျော်ဝင်ရောက်ခြင်းဟာလွန်ခဲ့တဲ့ဆယ်စုနှစ်များကဗီယက်နမ်ကိုကျူးကျော်ဝင်ရောက်တာနဲ့အတူတူပါပဲ။သို့သောအာဖဂန်နစ္စတန်နဲ့အီရတ်တို့မှာဆင်နွှဲနေတဲ့စစ်ပွဲတွေကဘုံကျဲရာမှာစီးမဲ့ကမ်းမဲ့ကျဲရာမျိုးဖြစ်နေခဲ့ပါတယ်။ဥပမာပြရရင်ဒုတိယကမ္ဘာစစ်အတွင်းကအပြစ်မဲ့အရက်သားတွေအပေါ်ဘုံကျဲချခဲ့တာမျိုးနဲ့တူနေပါတယ်။ဒါကြောင့်ကျွန်တော်မြင်တာကကျွန်တော်အလုပ်ကအဲ့ဒီလိုအရန်ကာရောလုပ်ခဲ့တဲ့အလုပ်တွေကိုပြုပြင်ပေးဖို့ဖြစ်ပါတယ်။အမြင့်ကလှန့်ပစ်လိုက်တာမျိုးမဟုတ်ဘဲအကိုင်းအခက်တွေကိုပြုပြင်ခြင်းသာဖြစ်ပါတယ်။ပြုပြင်မှုတစ်ချက်အနေနဲ့လှုပ်ဆောင်တာကတော့ဂွန်တာနာမိုဘေးမှာရှိတဲ့စစ်အကျဉ်းထောင်ကိုပိတ်သိမ်းလိုက်ခြင်းပါပဲ။ဒီတော့စစ်သားတွေကိုအဲ့ဒီအကျဉ်းထောင်မှာထောင်ချထားတာမျိုးမရှိတော့ဘူးပေါ့။နောက်တစ်ခုကျွန်တော်အမိန့်ထုတ်ပေးလိုက်တာကအကျဉ်းသားတွေကိုနှိပ်စက်ညှဉ်းပန်းခြင်းမလို့ရဘူးဆိုတဲ့အမိန်မှာဘုရှေတမရတတန်ဒုတိယအကြိမ်မှာအကျဉ်းသားများကိုစစ်မေးရာမှာနှိမ့်ဆက်ညှဉ်းပန်းနည်းတွေတုံးနေဆိုတာကျွန်တော်သိခဲ့ရပါတယ်စစ်မေးတဲ့နေရာမှာဆရာဝန်တယောက်ကိုအမြဲခေါ်ထားရပါတယ်သို့မှသာတန်တရားရှိသူတရခန့်မှာကိုလက်အင်ကထာဝရဆုံးရှုံးသွားစီရာမျိုးဒါမှမဟုတ်တည်သွားတာမျိုးမဖြစ်စေဘူးပါဒါကြောင့်ကျွန်တော်နည်းနည်းတော့စိတ်သက်သာရရပါတယ်အဲ့ဒါအပြင်နောက်တစ်ချက်ကျွန်တော်ဖြစ်စေချင်တာကစစ်မီးတဲ့နေရာမှာပွင့်လင်းမြင်သာမှုရှိစေချင်ပါတယ်။ဒါကတော့ကွန်ကရစ်နဲ့တရားရေးဘက်ဆိုင်ရာဖြစ်လို့
ကျွန်တော်ဖြစ်စေခြင်းနဲ့အတိုင်းအတာအထိရောက်စေဖို့ဆိုတာကာလကြာရှည်အောင်စောင့်ဖို့လိုအောင်ပါပါဒါကိုပြုပြင်နိုင်မှုအတွက်ကျွန်တော်အနေနဲ့အမြင်သစ်နဲ့မြင်တတ်သူတွေဝေဖန်ပိုင်းခြားတဲ့အမြင်ရှိသူတွေလွတ်လပ်တဲ့အတွေ့အခေါ်ရှိသူဥပဒေအကျိုးဆောင်တွေအိမ်ဖြူတော်ကျွန်တော်လက်အောက်မှာရှိနေဖို့လိုပါတယ်အိမ်ဖြူတော်ပန်တာဂွန် CIA ပြည်ထရေးဌာနတွေမှာဒီလိုလူတွေရှိဖို့လိုပါတယ်ဒီအတွက်ကျွန်တော်တယောက်ယောက်အနားမှာရှိဖို့လိုပါတယ်အဲ့ဒီလူကဌာနအသီးသီးကိုကြံ့ကျင်ရမယ် CT ကဘယ်လိုလုပ်တတ်တယ်စသဖြင့်ကျွန်တော်ကိုအချက်အလက်ဖြည့်ဆည်းပေးနိုင်မဲ့သူမျိုးပေါ့အဲ့ဒီအချက်တွေနဲ့ပြည့်စုံတဲ့သူတယောက်ရလာပါတယ်သူ့နာမည်ကဂျွန်ဘရီနန်လို့ခေါ်ပါတယ်အသက်50တွင်ရောက်ခါစားဖြစ်ပြီးစပင်ဖြူခပ်ပါပါရှိပါတယ်တင်မားခန့်ရှူရှူငငယ်ကဘတ်စကတ်ဘောကစားခဲ့တဲ့အကျိုးဆက်ပေါ့မျက်နှာပေါက်က Irish လက်ဝေသမားပုံစံမျိုးသူကကောလိပ်တက်စင်က Arabic ဘာသာကိုလေ့လာခဲ့လို့တက္ကသိုလ်တက်တဲ့အခါ Cairo မှာရှိတဲ့ American တက္ကသိုလ်တက်ခဲ့ပါတယ် The New York Times သတင်းစာကြီးမှာကြော်ညာတွေ့လို့1980ပြည့်နှစ်မှာ CIA တပ်ဖွဲ့တွေဝင်ခဲ့ပါတယ်။သူ့အနေနဲ့နောက်ထပ်25နှစ်လောက်အမှုထမ်းနိုင်ပါသေးတယ်။နေ့စဉ်ထောက်လှမ်းရေးများကိုညွှန်ကြားချက်ပေးနိုင်သူအရှိအလယ်ပိုင်းဒေသမှာအကြီးအကဲဖြစ်တဲ့အပြင်သမ္မတဘုရားရဲ့လက်ထောက်အဖြစ်တာဝန်ထမ်းခဲ့သူလည်းဖြစ်ပါတယ်။97အရေးအခင်ပေါ်ပေါက်ပြီးတဲ့နောက်ပိုင်းမှာတော့သူ့ကိုစီတီမှာပါပူးတွဲတာဝန်ယူစေခဲ့ပါတယ်။ခန္ဓာကိုယ်အချို့အစားတောက်တောက်တင်းတင်းရှိတဲ့အပြင်ကျွန်တော်သဘောကျတဲ့အချက်တစ်ချက်က Brandon ဟာတွေးခေါ်ဆင်ခြင်နိုင်စွမ်းရှိတဲ့အပြင်ကြွားဝါတက်ခြင်းမရှိတာပါပဲ။သူက Al-Qaeda အပါအဝင်အလားတူဂိုင်းတွေကိုဖျက်ဆီးပစ်ဖို့စမ်းနာပြင်းပြသူဖြစ်ပေမဲ့ Islam ဘာသာရဲ့ယဉ်ကျေးမှုကိုအလေးအမြတ်ထားပါတယ်။အရှိအလယ်ပိုင်းဒေသတွေနဲ့ပတ်သက်လို့လည်းတနတ်နယ်ပုံရှိနေုံနဲ့သူတို့ရည်မှန်းချက်ပေါက်မြောင်နိုင်စရာအကြောင်းမရှိဘူးလို့ခံယူထားပါတယ်။သူကကျွန်တော်ကိုပြောပြရမှာစစ်မေးတဲ့အခါရေမွန်းစေတဲ့နီးတခြားအသက်အန္တရာယ်နဲ့နီးတဲ့နီးတွေကိုမကြိုက်ဘူးလို့သူ့ boss Bush ကိုတင်ပြတော့ Bush ကလည်းဒီနီးတွေမသုံးရဘူးလို့တားမြစ်ပေးခဲ့တယ်လို့ကျွန်တော်ကိုပြောပြပါတယ်။ကျွန်တော်သူ့စကားကိုယုံကြည်ပါတယ်။ဒါကြောင့်ကျွန်တော်တို့ထောက်လှမ်းရေးလုပ်ငန်းမှာတန်ဖိုးမပြတ်နိုင်တဲ့သူတယောက်ရလိုက်တယ်လို့ပဲအောင်မိပါတယ်ဘရန်နန်က CIA ကနေကျွန်တော်လက်အောက်မပြောင်းရသေးခင်ပါပဲစစ်မေးနေရင်ရေမွန်းတည်တဲ့ပြဿနာတစ်ခုပေါ်လာပါလေရောဒါကြောင့်ကျွန်တော်ကသူ့ကိုအမျိုးသားလုံခြုံရေးတပ်ဖွဲ့မှဒုတိယအကြီးအကဲနေရာခံထားပေးလိုက်ပါတယ်မင်းလုံရမယ့်အလုပ်ကတိုင်းပြည်ကိုကယ်တင်ဖို့စ조사နေတဲ့ငါကိုကူညီရမယ်ပြီးတော့မင်းနဲ့အတူဆောင်ရွက်နေတဲ့တပ်ဖွဲ့လုံးကလည်းဒီခံယူချက်ပဲရှိကြဖို့လိုတယ်အဲ့ဒါကိုတော့မင်းတာဝန်ယူရမယ်လုံနိုင်မလားလို့ကျွန်တော်ကမေးတော့သူကတာဝန်ခံပါတယ်နောက်ထပ်လေးနှစ်လုံးလုံးဂျွန်ဘရန်နန်ကသူ့တာဝန်ကိုသူပြည့်ပြည့်ဝဝထမ်းဆောင်ခဲ့ပါတယ်ပြန်လည်ပြင်ဆင်ဖွဲ့စည်းရေးအလုပ်တွေကိုသူကူညီခဲ့သလို CIA ရဲ့ဘျူရိုကရေစီစနစ်နဲ့ကျွန်တော်ကြားမှာညှိညှိနှိုင်းနှိုင်းလှုပ်ဆောင်ပေးသူလည်းဖြစ်ခဲ့ပါတယ်ကျွန်တော်တို့အမှားတစ်ခုခုလုပ်ရင်လူတွေအသက်ဆုံးရှုံးကြရပါတယ်ဒါကြောင့်ကျွန်တော်တို့ကြီးလေးတဲ့တာဝန်ကို Brandon ကတဒက်တအားကူညီပေးပါတယ်။ Over ရုံးခန်းရဲ့အောက်ဖက်မှာရှိတဲ့အနောက်ဖက်ဆောင်ရုံးခန်းကရုံးပိတ်ရက်ရောအားလက်ရက်တွေပါနားရက်မရှိအမြဲလူစီကားနေတဲ့နေရာပါ။တခြားအဆောင်တွေကလူတွေအိတ်လေအဲ့ဒီအဆောင်ကအိတ်တယ်လို့မရှိပါဘူး။ထောင်လန်းရေးတွေဝင်ကြထွက်ကြနေအမြဲစီကားနေတတ်ပါတယ်။ Brandon ကအဲ့ဒီလိုစ조사အလုပ်လုပ်တဲ့သူပါ။ဒါကြောင့်အင်ဖြူတော်ကလူတွေကသူ့ကိုကင်းသမားလို့ကင်းမွန်းတက်ကြတဲ့အထိဝရိယကောင်းသူပါကျွန်တော်ရှင်းရှင်းလင်းလင်းသဘောပေါက်လာတာက CT ရဲ့လုပ်ငန်းဆောင်တာဆောင်ရွက်မှုတွေမှာအားနည်းချက်တွေရှိနေတယ်။ဒါကြောင့်အဲ့ဒီအားနည်းချက်တွေကိုဖြုတ်ချအစ်စ်အစားထိုးစရာရှိတာကိုထိုးလုပ်ရပါတယ်။ Gitmo ကိုပိတ်သိမ်းမယ်လို့ဆုံးဖြတ်လိုက်တော့ဖန်စီထိမ့်သိမ်းထားသူတွေနဲ့အကြမ်းဖက်သမားတွေကိုပဲမာသွားထားမလဲစဉ်းစားစရာဖြစ်လာပါတယ်။နောက်ထပ်စဉ်းစားစရာတစ်ခုပေါ်လာတာကသတင်းလွတ်လပ်ခွင့်ဥပဒေအရ Freedom of Information Act FOIA ကတရားရုံးမှာတင်ပြပြီးဖြစ်တဲ့အမှုတွေတွေကိုဖြည့်ဆည်းပြစ်ခွင့်တင်ပြလာခြင်းဖြစ်ပါတယ်။ Bush အစိုးရလက်ထက်
CIA နဲ့ပတ်သက်တဲ့ကိစ္စတချို့လည်းပါနေပါတယ်။ဒီအမှုတွေကအပြင်ပေါက်ကြားလို့လည်းမဖြစ်တဲ့ကိစ္စတွေဖြစ်လေတော့ပင်တာဂွန်နဲ့ပြည်ထရေးဌာနကလည်းစိုးရိမ်ကြပါတယ်။အနည်းဆုံးဓာတ်ပုံရယူသွားရင်တော့ပေါက်ကြားနိုင်တဲ့ကိစ္စဖြစ်လို့ပါပဲ။ဒါရီနိုင်ငံတကာကိုပေါက်ကြားသွားရင်ကျွန်တော်တို့ရဲ့တန်တမန်အဖွဲ့တွေမှာအများကြီးအန္တရာယ်ရှိနိုင်ပါတယ်။ကျွန်တော်တို့ဥပဒေရေးရာအဖွဲ့တွေနဲ့အမျိုးသားလုံခြုံရေးကောင်စီတို့ပုံမခိုင်မာတဲ့စနစ်တစ်ခုပေါ်ပေါက်ရေးစ조사ကြရပါတယ်ကျွန်တော်တို့အနေနဲ့တည်တည်တတ်တတ်ဖျက်ဆီးပြစ်နိုင်မှသာနယူးယောက်တိုင်းဖက်နေကြတဲ့အကြမ်းဖက်သမားတွေလက်ကလွတ်မြောက်နိုင်ကြမှာပါနိုင်ငံသားရေးမူဝါဒဘက်လှည့်ကြည့်လိုက်ပြန်တော့နိုင်ငံသားရေးမူဝါဒကတိတိပပစုပ်ကိုင်ထားတာရဲ့လို့မရှိပဲကျုံရကြပန်းအခြေအနေကြည့်ပြီးဖြစ်တယ်လို့သွားနေတဲ့မူဝါဒဖြစ်နေပြန်ပါတယ်ဒါကြောင့်ကျွန်တော်တို့ဆုံးဖြတ်လိုက်ကြတာကကျွန်တော်အနေနဲ့မိန်ကွန်းနှစ်ခုပြောရပါမယ်။နှစ်ခုလုံးကအကြမ်းဖက်မှုဝါဒတိုက်ဖျက်ရေးပါပဲ။ပထမတစ်ခုကအဓိကအနေနဲ့ပြည်တွင်းမှာကျင့်သုံးမဲ့ဝါဒနဲ့ပတ်သက်ပါတယ်။အမေရိကန်နိုင်ငံကနှစ်ရှည်လာများကျင့်သုံးလာခဲ့တဲ့ပုံစံကဖွဲ့စည်းပုံအခြေခံဥပဒေနဲ့ဥပဒေရဲ့အစီကံအရသွားပါတယ်။61ကိစ္စဖြစ်ပွားသွားတာကိုကြည့်ရင်ကျွန်တော်တို့ဘက်မှာအားနည်းမှုရှိနေတယ်ဆိုတာသိသာပါတယ်။ကျွန်တော်အုပ်ချုပ်နေတဲ့ကာလမှာတော့အကြမ်းဖက်တိုက်ခိုက်မှုကိုတံပြန်တိုက်ခိုက်နိုင်ဖို့ကိုဦးစားပေးလုပ်ရပါမယ်။ဒုတိယအစီအစဉ်ကတော့ကိုင်ရိုမှာမင်းခွန်းပြောရပါမယ်။ကိုင်ရိုကတဆင့်တကဘာလုံးမှာရှိကြတဲ့မွတ်စလင်တွေကိုရည်ရွယ်ပြီးပြောမှာပေါ့။ကျွန်တော်စီယုံမဲဆွယ်စဉ်ကာလကတည်းကဒီလိုမင်းခွန်းမျိုးကဘာကိုပြောပါမယ်လို့ကတိပေးခဲ့တာလည်းရှိပါတယ်။ကျွန်တော်အဖွဲ့သားတချို့ကတော့ဒီကိစ္စကိုကန့်ကွက်ကြပါတယ်။ကျွန်တော်ကနောက်ဆုတ်တယ်ဆိုတာကျွန်တော်အတွက်မရှိစေရဘူးလို့ပဲပြောခဲ့ပါတယ်။ကျွန်တော်တို့လူထုကိုပေးထားတဲ့ကတိကိုအမေရိကန်လိုနိုင်ငံမျိုးမှာနေချင်းညာချင်းဖြစ်လို့မကောင်းပါဘူးလို့ကျွန်တော်ကပြောပါတယ်။အခုဖြစ်နေတဲ့အနောက်ကဘာနဲ့မွတ်စလင်နိုင်ငံတွေကြားတင်းမာမှုတွေကိုတက်တက်ကြီးပြောပြီးစိန်ခေါ်တာမဟုတ်တဲ့တိုင်းငြင်းချမ်းစွာအတူရှင်တွဲနေထိုင်ရေးဆိုတာလောက်ပြောမှာပါ။လက်ရှိအခြေအနေတိုင်းဆက်ပြီးသားစစ်တိုက်နေကြမယ်ဆိုရင်နောက်နှစ်30ကြာလေဒီစစ်ကပြီးမှာမဟုတ်ဘူးလို့ပြောပြခဲ့ရပါတယ်ဒီမိန်ကိုနှစ်ခုရေးဖို့အတွက်ကျွန်တော်ကနှစ်ပေါင်း32နှစ်ကြာလက်တွဲခဲ့ဖို့တဲ့ NSC ကမိန်ခွန်းတွေရေးတဲ့ Bourbon Rose ကိုတာဝန်ပေးလိုက်ပါတယ်သူကမကြခင်မှာအမျိုးသားလုံခြုံရေးကောင်စီမှာလက်ထောက်လုံခြုံရေးအကြံပေးအရာရှိဖြစ်လာမဲ့သူပါတကယ်လို့ Brennan ကိုကျွန်တော်နဲ့လုံခြုံရေးကောင်စီကဆက်သွယ်ပေါင်းကူပေးသူလို့တင်စားမယ်ဆိုရင်ဘင်းကကျွန်တော်ငယ်ဘဝစိတ်ကူးစိတ်တမ်းတွေကိုကျွန်တော်ကိုပြန်လည်ချိတ်ဆက်ပေးသူလို့ပြောရပါလိမ့်မယ်။ဘင်းကမဟာတန်မှာကြီးပြင်းခဲ့သူဖြစ်ပြီးဂျူးမီဂင်နဲ့တက်ဆက်စ်ကဥပဒေအကျိုးဆောင်ဖခင်တို့ကနေပေါက်ဖွာလာတာပါ။မိဘနှစ်ပါးစလုံးကသမရလန်ဒန်ဂျော်ဆန်လက်ထက်မှာအစိုးရဝန်ထမ်းတွေဖြစ်ခဲ့ကြဘူးပါလေ။ပင်ကစာပေဝါဒနာပါသူဖြစ်တာကြောင့်ဝိတုရေးနီအတက်ပညာမှာမဟာဒီဂရီရဖို့နယူးယောက်တက္ကသိုလ်မှာကျူးစားနေတော့61အရေးအခင်ကပေါ်ပေါက်ခဲ့တာပါမျိုးချစ်စိတ်ဓာတ်နဲ့ပေါက်ကွဲလာတဲ့ဒေါသတွေကြောင့်ပင်ကဝါရှင်တန်ဒီစီကိုထွက်လာခဲ့ပြီးအလုရှာယာကအင်ဒီယားနာပြည်နယ်ကကွန်ကရစ်အမတ်လောင်းလီဟာမင်တန်စီမှာအလုရခဲ့ပါဗျ2006ခုနှစ်ကတင်သွင်းခဲ့တဲ့2006 Iraq Study Group အစီရင်ခံစာကိုရေးပေးခဲ့ရာအောင်မြင်ခဲ့ပါတယ်။အရက်ပုပ်ပုအရွယ်မတိုင်မီသပင်ကျွတ်မှုကြောင့်ခေါင်းပြောင်နေပြီးအမဲရောင်မျက်ခုံးမွေးထူထူတွေရှိပါတယ်။ဘင်းခမရကျွန်တော်တို့အရှုပ်ထုတ်တဲ့ကိုဒိုင်ပင်ထိုးဝင်လာခဲ့ပါတယ်။စီယုံရေးကာလမှာနေပါလာတဲ့ဝန်တန်းတွေကိုသူလိုချင်တဲ့အချက်အလက်တွေတောင်းတယ်။အရေးကြီးတဲ့မင်ကိုမှတ်တမ်းတွေတောင်းတယ်။အဲ့ဒီကာလမှာပြဿနာတချို့ကရှိနေပါတယ်။ဆိုကြပါစို့ဘာလင်မှာဆိုရင်သူနဲ့ဖက်တိုကကံကြမ္မာအဖွဲ့အစည်းဆိုတဲ့ဂျာမန်လှလှပပစကားတစ်ခုကိုကျွန်တော်ရွေးကောက်ပွဲမတိုင်မီပြပမှာပြောရမယ်မင်ကွန်းတဲ့မှာထည့်သုံးခြင်းကြပါတယ်ကျွန်တော်စင်မော်တက်ဖို့ကလည်းနိုင်ရီပိုင်းလောက်သာလိုပါတော့တယ်ဒီစကားကဟစ်လာရဲ့ပထမဆုံးမင်ကွန်းမှာပြောခဲ့တဲ့စကားဖြစ်ပါတယ်လုံမနေပါနဲ့ကွာဘာမှဖြစ်လာမှာမဟုတ်ပါဘူးလို့ရက်ကီကပြောလိုက်တော့ကျွန်တော်ဟက်ဟက်ပက်ပက်ရီမိပြီးဘင်းကတော့မျက်နာနီးရဲသွားခဲ့ပါတယ်ဘင်းကအသက်ငယ်တဲ့ဆိုပေမဲ့သူ့ထက်အသက်ကြီးတဲ့ကျွန်တော်စီယုံရဲ့အဖွဲတွေကလူကြီးတွေကို
ရှက်နေတာတို့ကြောက်နေတာတို့မရှိပါဘူး။ထက်မြက်တဲ့ဉာဏ်ရည်ရှိတဲ့အပြင်ခေါင်းလဲမာပါတယ်။သူမှားသွားရင်လဲသူ့မှာဇဝနဉာဏ်ရှိတာကြောင့်သူများပြောလာသမျှကိုဟာတလုတ်ပြင်နိုင်စွမ်းရှိသူဖြစ်ပါတယ်။စာရေးသူတယောက်ရဲ့အသိဉာဏ်ရှိသူဖြစ်တာကြောင့် Fab နဲ့ကျွန်တော်ဆက်ဆံရေးကပိုခိုင်ပါတယ်လို့ပြောလို့ရပါတယ်။ဘင်းနဲ့မင်းကွန်းတစ်ခုရေးမယ်ဆိုရင်သူနဲ့ညင်းရခုံရတာကတနားကြီးလောက်အချိန်ပေးရပါတယ်။ရက်နဲ့နဲ့လောက်ဆောင်းလိုက်ရင်ကျွန်တော်လိုချင်တဲ့အချက်အလက်တွေပါတဲ့မိကွန်းရပါပြီ။တခါတလေမှကျွန်တော်လိုချင်တဲ့အချက်အလက်အပြင်လိုအပ်တဲ့အချက်အလက်တချို့ကိုပါဖြည့်ဆွတ်ပေးထားတတ်ပါတယ်။ကျွန်တော်တို့ပူးပေါင်းလှုပ်ဆောင်လိုက်ကြတဲ့အတွက်အကျန်းဖက်ဝါးတာတိုက်ဖြတ်ရေးအတွက်မိကွန်းကောင်းတစ်ခုခက်မြန်မြန်ထွက်ပေါ်လာခဲ့ပါတယ်။မိကွန်းအကျန်းတစ်ခုရေးပြီးတိုင်းဘင်းက CIA သို့မဟုတ်ပင်တဂွန်ကိုပို့ရပါတယ်။သူတို့ကမှတ်ချက်ရေးပြီးပြန်ပို့ပေးပါတယ်။တခါတလေတီးဖြတ်တာတွေရှိပြီးတခါတလေမှာတော့ကျွန်တော်ပြောမယ့်စကားအောင်မှာမျက်နှာတားထားတာမျိုးတွေပါလာတတ်ပါတယ်။သူတို့အများစုက Bush လက်ထက်မှာ Washington ကိုရောက်လာကြသူတွေဖြစ်ပြီးတော့အစိုးရိမ်လွန်ကဲနေကြသူတွေပါ။ဒါကြောင့်ကျွန်တော်ကဘင်းကိုသူတို့အကြံပြုချက်တော်တော်များများကိုခေါင်းထဲထည့်မထားဖို့မှာထားရပါတယ်။မေလာ22ရက်နေ့မှာအမျိုးသားမော်ကွန်တိုင်းမှာကျွန်တော်မင်းကွန်းပြောပါရယ်ဒီနေရာကလွတ်လပ်ရေးမော်ကွန်စာရင်ထိမ့်သိမ့်ထားတဲ့နေရာဖွဲ့စည်းပုံအခြေခံဥပဒေထိမ့်သိမ့်ထားရှိတဲ့နေရာလူအခွင့်အရေးကြီးညာစာရင်ထိမ့်သိမ့်ထားတဲ့နေရာတို့ပတ်ဝန်းကျင်မှာရှိပါရယ်ဒီတော့အစိုးရအဖွဲ့ဝင်တွေမတိလိုက်ရတာမျိုးမရှိပါဘူးဒုတိယမြောက်အရေးပါတဲ့မင်းကွန်းလို့ကျွန်တော်တို့သတ်မှတ်ထားကြတဲ့မွတ်စလင်မင်းကွန်းကတော့ပညာသားပါပါတယ်။အမေရိကန်ရုပ်ရှင်ကားတွေ TV ဇလန်းတွဲတွေမှာတွေ့မြင်ထားကြတဲ့အကျန်းဖက်သမားရေနံတတိကြီးတွေဆိုတာတွေထပ်ပိုးပြီးအမေရိကန်တွေကအစ္စလန်တွေအကြောင်းသိမထားကြပါဘူး။အဲဒီလိုပဲကမ္ဘာတဝန်းကနေရာအသီးသီးမှာကောက်ယူထားတဲ့သုတေသနစစ်တမ်းတွေအရာမွတ်စလင်တွေကလည်းအမေရိကန်ဆိုတာသူတို့ဘာသာအယူဝါဒကိုမလိုလားသူမနှစ်သက်သူများလို့ထင်မြင်ယူဆနေကြတာတွေ့ရပါတယ်။အမေရိကန်တွေရဲ့အရှိအလဲပိုင်းဒေတာနဲ့ပတ်သက်တဲ့ policy ဆိုတာကလည်းလူသားတွေတိုးတက်ဖွံ့ဖြိုးမှုထက်ရေနံရဖို့အကျန်းဖက်သမားတွေကိုတက်ဖြတ်ဖို့အစ္စရေးကိုကာကွယ်ပေးဖို့လောက်သာအဓိကထားတယ်လို့ယူဆကြပါတယ်။ဒါကြောင့်ကျွန်တော်ကဘင်ကိုမင်းကွန်းအတွက်မူကျန်းချပေးတဲ့နေရာမှာရှေ့ဆက်ပြီးမူဝါဒအသစ်နဲ့သွားပါမယ်။အဲ့ဒါကတော့နှစ်ဦးနှစ်ဖက်နားလည်မှုရှိကတရားကိုတရားကိုကြီးရိုင်းပင်းရေးအဓိကထားစေပါတယ်။ဒီစကားရဲ့အထိပယ်ကတော့ကျွန်တော်တို့ကအစ္စလမ်တွေရဲ့တိုးတက်တဲ့သင်္ချာစွမ်းရည်သိပ္ပံပညာနဲ့အမှုပညာတို့ကိုအတိအမှတ်ပြုလေးစားပါကြောင်း။အရှိအလဲပိုင်းဒေသတွေမှာဖြစ်ပွားနေတဲ့ကိုလိုနီပြုလုပ်မှုစနစ်ကိုတွန်းလှန်တိုက်ဖြတ်နေကြသည်များကိုလည်းအတိအမှတ်ပြုပါကြောင်းပြောကြားမှာဖြစ်ပါတယ်။ဒီလိုပြောလိုက်တဲ့အတွက်အမေရိကန်ပြည်ထောင်စုအနေနဲ့ဒေသအတွင်းမှာဖိနှိပ်ချုပ်ချယ်ခြင်းနဲ့လက်စားခြင်းတို့ကိုလက်မခံကြောင်းပြောရလဲရောက်သွားစီမှာဖြစ်ပါတယ်။ဒါအပြင်စစ်အေးတိုက်ပွဲကာလအတွင်းကအီရန်မှာဒီမိုကရေစီနှီးကြကြရွေးချယ်ထားခဲ့တဲ့အစိုးရကိုဘာကြောင့်ဖြုတ်ချခဲ့တယ်။ပါလက်စတိုင်းတို့တရားနယ်မြေထူထောင်ပေးနေတာကိုလည်းလက်ခံကြောင်းပါဝင်သွားမှာဖြစ်ပါတယ်။အမေရိကန်သမ္မတတယောက်ရဲ့ပါဇက်ဖျားကဒီလိုစကားတွေကြားလိုက်ရရင်လူတွေတော်တော်အံ့ဩသွားကြမှာပါတကယ်တော့အစ္စလာမ်ရဲ့အယူဝါဒစစ်စစ်ကိုသူတို့လက်တွေ့ကြကြမကျင့်သုံးကြဘဲခေတ်သစ်အယူဝါဒတွေထည့်ပြီးလှုပ်ဆောင်နေကြတာပါပါလက်စတိုင်းနိုင်ငံပေါ်ပေါက်လာဖို့ဆိုတာကလည်းနှစ်ဖက်ပြည်ပြည်လည်းလည်းညှိနှိုင်းလို့ရနိုင်ပါတယ်ခုတော့တစ်ဖက်နဲ့တစ်ဖက်မကြည်မချမ်းနဲ့စစ်ပွဲတွေဖြစ်နေကြရပါတယ်ဆော်ဒီအာရေဗျာနိုင်ငံရီယတ်မြို့ကိုလေရင်ဆင်းသက်ချိန်အထိကျွန်တော်တို့ကမင်းကွန်းကိုပြင်လို့မဆုံးသေးပါဘူး။ကျွန်တော်အစီအစဉ်အရဘရင်အဘဒွာလာခလစ်တင်အဘဒွာလာအာဇစ်အဲဆော့ကိုတွားတွေ့ရပါမယ်။သူကမြင့်မြတ်တဲ့ဗလီနှလုံးဖြစ်တဲ့မက္ကာနဲ့မဒီနာမြို့ကဗလီတွေကိုထိမ့်သိမ့်ဆောက်ရှောက်သူလည်းဖြစ်ပါရယ်။ဒါအပြင်အာရက်ကဘာမှာဩဇာအာဏာတည်ရမှုအရှိဆုံးပုဂ္ဂိုလ်တဦးလည်းဖြစ်ပါရယ်။ကျွန်တော်ဘဝမှာတစ်ခါမှဒီမိဘော်ကိုခြေမချခဲ့ဘူးပါဘူး။ကြီးကျယ်ခမ်းနားလာတဲ့လေးစိတ်ကြီးမှာကြိုးစို့နှုတ်ဆက်ကြပါရယ်။ဒါပေမဲ့ကျွန်တော်တတိထားမိတာကအမျိုးသမီးတွေနဲ့ကလေးတွေတယောက်မှမပါပါဘူး။နှကမ်းမွေကားကားနဲ့
စစ်ယူနီဖောင်းဝတ်ထားကြတဲ့စစ်တပ်ကအရာရှိများအားရရိုးရာဝတ်စုံဝတ်ထားကြတဲ့အမျိုးသားတွေသာရှိကြပါတယ်ဒီလိုဖြစ်လိမ့်မယ်လို့တော့ကျွန်တော်မျှော်လင့်ခဲ့ပါတယ်ဒါပေမဲ့ဒီလောက်ဆူဆူဝဝကြီးဖြစ်မယ်တော့မထင်ခဲ့ဘူးပေါ့ကျွန်တော်ရောက်လာတဲ့ကဘာမှာဘာအယောင်အသွေးမှမရှိသလိုဖြစ်သွားပါတယ်ဘယင်ရဲ့အစီအစဉ်အရကျွန်တော်တို့အဖွဲ့ကိုရီယာမျိုးအပြင်ကသူ့မြင့်ချမ်းမှာထားမှာဖြစ်လို့ကျွန်တော်တို့ရှင်တန်းနဲ့ရဲအဆောက်အအုံတွေကကြေပြောလာပြီးညညာပြန်ပြူးလာတဲ့အဝေးပြေးလမ်းမကြီးပေါ်မှာနေပူပူအောင်မောင်းနှင်နေကြပါတယ်များပြားလှတဲ့ရုံအဆောက်အဦးတွေပလီဝိပြူချောင်းတွေလက်လီရောင်းချနေတဲ့ဆိုင်တွေစိန်ခံကားတွေရောင်းတဲ့ကားပြကန်တွေကိုကျော်လွန်သွားတဲ့အချိန်မှာတော့မျက်စိတစုံမြင်နေရတဲ့သဲကန္နာရကိုရောက်ပါတယ်ကျွန်တော်တွေးမိတာကဆော်ဒီအာရေဗျမှာရှိကြတဲ့အစ္စလမ်ဘာသာဝင်တွေသူတို့ဘာသာကိုလေးစားကြပုံပါပဲကျွန်တော်ငငယ်တုန်းကအင်ဒိုနီးရှားမှာနေခဲ့ဘူးပါတယ်1960ပြည့်နှစ်များနဲ့1980ပြည့်နှစ်များအတွင်းမှာအစ္စလမ်ဘာသာကအမေရိကမှာခရစ်ယာန်ဘာသာထွန်းကားသလိုကိုထွန်းကားနေပါပြီ။မော်အစင်ဖိုးသူတော်များရဲ့တနေ့၅ချိန်ဝတ်ပြုကြဖို့ဖိတ်ခေါ်တန်းကပုံမှန်ကြားနေရတယ်။မင်္ဂလာဆောင်များအတုပအခမ်းအနားများကလည်းဘာသာရေးထုံးတမ်းစင်လာနဲ့အညီသာဆောင်ရွက်ကြပါတယ်။ဥပုပ်လာများမှာလက်မထက်ကြပါဘူး။စားတောက်ဆိုင်များရဲ့ဟင်းညာစည်ရင်မှာဝက်သားနယ်ပတ်သက်တဲ့ဟင်းရှာတွေ့ဖို့ခရင်ပါတယ်။ဒါတွေကလွဲရင်တော့လူငယ်တွေကသူတို့ပုံစံနဲ့သူတို့နေကြတာပါပဲ။မိန်းကလေးတွေကစကတ်အတိုးဝဲ၊တောင်းမြင့်ဖနက်စီပြီးရုံးတက်ကြသလိုစွန့်လွတ်နေကြတဲ့ကလေးတွေ၊ဇပင်အရှိထားပြီးဒီစကိုကလပ်တွေမှာဘီတာအဖွဲ့ရဲ့သချင်းတွေ၊ဂျက်ဆင်ဖိုက်အဖွဲ့ရဲ့သချင်းတွေနဲ့ကနေကြတာပါပဲ။မွတ်စလင်တွေကခရစ်ယာန်၊ဟိန္ဒူဘာသာဝင်တွေနဲ့တိတိတတ်တာကွဲပြားခြားနားပါတယ်။ကျွန်တော်ပထွေးလို့ပေါ့။သူတို့ဂျကာတာရဲ့ပြည့်သိပ်ကျက်နေတဲ့ဘတ်ကားတွေအပေါ်တိုးဝေစီကြမယ်။ရုပ်ရှင်ရုံတွေမှာပြတဲ့ကွန်ဖူတိုင်းကားတွေဆိုယုံပြည့်ယုံရှမ်းအားပေးကြတယ်။လမ်းပေါ်မှာဆေးလိပ်တောက်ကြတယ်။တာယာနာပြောပွဲမရှိတဲ့အတန်တွေနဲ့လမ်းသလားကြပါတယ်။အဲ့ဒီခေတ်ကာလတုန်းကတော့ဘာသာရေးကိုတကယ်ကန်းဆိုင်ကြတဲ့သူတွေကနေပါသေးတယ်။ဆော်ဒီကတော့အဲ့ဒီလိုမဟုတ်ပါဘူး။အဗလာအစစ်ပင်စော့ကနိုင်ငံရဲ့ပထမဆုံးသောဘုရင်ဖြစ်ခဲ့ပြီးသူကဘုရင်အဘဒလာရဲ့ဖခင်လည်းဖြစ်ပါတယ်။1932ခုနှစ်ကစပြီးတိုင်းပြည်ကိုအုပ်ချုပ်ခဲ့ရမှာ18ရာစုနှစ်ကမိုဟာမက်ဘင်အဘဒရဝါဟီရဲ့စနစ်အတိုင်းအုပ်ချုပ်ပါတယ်။ဝါဟီရဲ့နောက်လိုက်နောက်ပါများကလည်းအစ္စလမ်ရဲ့ဩဝါဒအတိုင်းအတိအကျအုပ်ချုပ်ကြပါတယ်။အာရဲရဲ့ယဉ်ကျေးမှုအရာလူမြင်ကွင်းမှာလိမ်ဆက်ဆန်ခြင်းမပြုရသလိုမွတ်စလင်မဟုတ်သူများနဲ့ပတ်သက်ခြင်းဆက်ဆံခြင်းကိုလည်းတားမြစ်ထားပါတယ်။ပထမကဘာစစ်ကြီးပြီးဆုံးသွားချိန်မှာတီးခြားကဘာအဖြစ်ရပ်တည်ခဲ့တဲ့အာရက်ကဘာပြိုလဲသွားပြီးတဲ့နောက်အဗက်ဒလာအစ်စ်ကအာရက်အုပ်စုများနဲ့အတူခင့်မိတဲ့ဆော်ဒီအာရေဗျနိုင်ငံကိုထူထောင်လိုက်ပါတယ်။သူကတမန်တော်မိုဟာမက်မွေးဖွားရာမက်ကာမြို့တော်ကိုလည်းသိမ်းပိုက်လိုက်နိုင်ပါတယ်။အစ္စလမ်ဘာသာဝင်များအတွက်သတ်မှတ်ထားတဲ့အဓိကမန်နိုင်ကြီး9ရက်ရှိရာမှာမက္ကာမြို့တော်သို့လာရောက်ဖျားဝေပြူခြင်းကလည်းတရက်အပါအဝင်ဖြစ်ပါတယ်။သူကမဒီနာမြို့တော်ကိုလည်းသိမ်းပိုက်လိုက်နိုင်တဲ့အတွက်တကမ္ဘာလုံးမှာရှိကြတဲ့အစ္စလမ်ဘာသာဝင်တွေအပေါ်ဩစာတရားမှုကြီးမားသွားပါတယ်။ဆော်ဒီမှာရေနံတွင်းတွေတူးဖော်ရရှိခြင်းကပြောမပြနိုင်လောက်တဲ့ချမ်းသာကြွယ်ဝမှုကိုရစေပါတယ်။ဒါပေမဲ့တကဘာလုံးမှာတဟုန်တိုးတိုးတက်လာကြတဲ့အချိန်အာရက်ကဘာကတတိတခြားကြံနေရစ်ပါတယ်။အဘဒရိတ်အစစ်အနေနဲ့အနောက်ကဘာကခင်မီဖွံ့ဖြိုးတိုးတက်တဲ့နှီးစနစ်တွေရဖို့လိုပါတယ်။ဒူးဖော်ရေးနှီးစနစ်ဖြန့်ချီရေးနှီးစနစ်တွေမတိတော့အကြီးအကျယ်ခေါင်းပုံဖြတ်ခံရပါတယ်။ဒါကြောင့်သူကအမေရိကန်ပြည်ထောင်စုနဲ့မဟာမိတ်ဖွဲ့လိုက်ပြီးခင်မီလက်နက်ကိရိယာတွေရလိုက်တာကြောင့်ဆော်ဒီနိုင်ငံရဲ့ရေနံတွင်းတွေကလုံခြုံသွားပါတယ်။တိုးတက်ပွားများလာတဲ့ဘရင်အနယ်တော်တွေကလည်းအနောက်နိုင်ငံကလုပ်ငန်းရှင်တွေနဲ့ဖက်ဆက်လုပ်ငန်းတွေလှုပ်လာကြတယ်။သားတွေသမီးတွေကိုလည်းကမ်ဘရစ်တို့ဟာဗတ်တို့ပို့ပြီးပညာသင်ယူစေပါတယ်။မင်းသားငယ်လေးတွေကပြင်သစ်ရိပ်သားတွေလန်ဒန်နိုင်ကလပ်တွေဗီဂတ်စ်ရဲ့လောင်းကစားခန်းမတွေမှာပျော်လာကြပါတယ်။ကျွန်တော်တွေးမိတာကတော့ဆော်ဒီရဲ့ဘရင်တွေဟာဘယ်ကာလကြာမှများ
အစ္စလာမ်ဘာသာတစ်ခုတည်းကိုသာဒီဇိုင်းမှန်မှန်ရှိနေရကနေတခြားဘာသာတွေကိုပါလက်ခံလာလိမ့်လိမ့်မလဲလို့ဆိုတာပါပဲ။ဖြစ်နိုင်ခြေကတော့သိပ်မရှိပါဘူး။စနစ်ဟောင်းကခိုင်ခိုင်မာမာအမြင့်တွေနေပြီးဖြစ်လိုပါပဲ။1980ပြည့်နှစ်များမှာတော့ပြန်လည်ပြုပြင်ရေးသမားတွေကအားကောင်းလာကြပါတယ်။ဒါကြောင့်တော်ဝင်မျိုးနယ်တွေကဘာသာရေးဘက်ကိုသိပ်ဖိအားမပေးတော့ပဲလျှော်လာခဲ့ကြပါတယ်။အိမ်နီးချင်းအစ္စလာမ်နိုင်ငံဖြစ်တဲ့အီရန်နိုင်ငံမှာလို့တော်လှန်ပုန်ကန်မှုမျိုးမပေါ်ပေါက်ရအောင်ဆော်ဒီကလည်းစဉ်းစားလာရပါတယ်။ဆော်ဒီလွတ်တော်ကတိုင်းပြည်ရဲ့စီးပွားရေးစနစ်ကိုလုံးဝအုပ်သုံးထိန်းချုပ်ထားတာမျိုးအစိုးရဒါကလည်းဆွေတော်မျိုးတော်တွေအများစုပါဝင်ပါတယ်။သူတို့နဲ့ဘာသာရေးဆိုင်ရာရဲများကနေ့စဉ်လူမှုဘဝကအဖြစ်အပျက်တွေမှာဝင်ရောက်ဆွတ်ဖက်ခွင့်ပေးထားပါတယ်။ကျောင်းမှာဘာသင်မယ်ဆိုတာကအစဘာသာရေးဆိုင်ရာစီကံချိုးဖောက်သူတွေကိုဘလို့ဖြစ်တံပေးမယ်ဆိုတာကိုလည်းသူတို့လက်ထဲမှာပဲရှိတယ်။လူတူပရိသတ်ရှေ့မှာတင်လက်ဖြတ်ပြတာမျိုးကားစင်တင်တာမျိုးအထိဆုံးဖြတ်ကြပါတယ်။တော်ဝင်မိသားစုတွေကသူတို့ပိုင်ဆိုင်တဲ့ဒေါ်လာဘီလီယံပေါင်းများစွာကိုကမ္ဘာအရရမှာဘာသာရေးစာသင်ကျောင်းများဆောက်လုပ်ပေးခြင်း၊ဗလီများဆောက်လုပ်လှူဒန်းခြင်းနည်းနဲ့သုံးစွဲကြပါတယ်။ဒီလိုဖြစ်လာတဲ့အတွက်ပါကစ္စတန်ကနေအီဂျစ်၊မလီ၊အင်ဒိုနီးရှားတို့အထိပြန့်နှံ့နေတဲ့အစ္စလာမ်ဘာသာဝင်များထဲမှာရှေးရိုးဆွဲအယူဝါဒသမားတွေကအားကောင်းလာကြပါတယ်။ခေတ်သစ်နည်းစနစ်များနဲ့ပြုပြင်ရေးသမားတို့ကတော့အားနည်းသဏ္ဍာန်နေလာပါတယ်။နောက်ဆုံးမှာအနောက်တိုင်းရဲ့လွှမ်းမိုးမှုမှန်သမျှကိုအစ္စလာမ်နယ်ပယ်မှဖယ်ထုတ်ပြဖို့အထူးစူးစမ်းလာကြပါတယ်။လိုအပ်ရင်အကျန်းဖတ်တဲ့နည်းသုံးနိုင်တယ်ဆိုတဲ့အတွက်မကြာခဏအကျန်းဖတ်မှုတွေလည်းပေါ်ပေါက်လာပါတယ်။ဆော်ဒီအုပ်ချုပ်မှုလူဒန်းစားများကအီရန်ရဲ့တော်လှန်ပုန်ကန်နည်းကနေလွဲဖယ်နိုင်ခဲ့ပါတယ်။ဒါကလည်းဆော်ဒီရဲ့နယ်နိမိတ်အားလုံးနဲ့တကွာပင်လယ်ကွေ့မဟာမိတ်အားလုံးမှာပါဖြစ်ပါတယ်။ဒါပေမဲ့ဒီဥပဒေကိုလက်ခံကျင့်သုံးနေဆိုတော့ညာလေမီဒီယာများနဲ့ပတ်သက်လို့တစ်ကြက်မမတ်စံစားဖြတ်တဲ့စနစ်ကတော့ကျင့်သုံးနေသေးပါပဲ။အနောက်တိုင်းအယူအဆများလွှမ်းမိုးမှုပပျောက်ရေးဆိုတဲ့အချက်ကခိုင်ခိုင်မာမာရှိနေသေးဖြစ်ပေမဲ့ဆော်ဒီနဲ့အမေရိကန်တို့ရဲ့မဟာမိတ်အဖြစ်ဆက်ဆံရေးကတော့ဆက်လက်ခိုင်မြဲနေခဲ့ပါတယ်။သို့သောအချို့လူငယ်တွေကတော့အမေရိကန်နဲ့ဆက်ဆံရေးကိုမလိုလားကြပါဘူး။ဥပမာအားဖြင့်အိုစမာဘင်လာဒင်ကထင်ရှားတဲ့ဆော်ဒီစီးပွားရေးလုပ်ငန်းရှင်တယောက်ရဲ့သားဖြစ်ပြီးနောက်ထပ်ဆော်ဒီနိုင်ငံသား15ဦးနဲ့အပေါင်းအပါ4ယောက်တို့ကစက်တင်ဘာ17ရက်အရေးအခင်ကိစ္စကိုစီမံကိန်းချပြီးဆောင်ရွက်ခဲ့ကြတာဖြစ်ပါတယ်။သူတို့ကသာမွေးမြူရေးချမ်းလို့ပြောတယ်။တကယ်တော့နာမည်ပေးတာမှားနေတယ်လို့ကျွန်တော်ထင်ပါတယ်။မြေခွက်အကျယ်ကြီးပေါ်မှာတဲခိုစရာခေဟာတွေအများကြီးဆောက်လုပ်ထားပြီးရွှေနယံများဖန်မီဆိုင်များအကောင်းစားပရိဘောဂများနဲ့မို့ဘရင်အဘဒလာရဲ့ဧကေဟာကတဲခန္ဓာရထဲမှာ4 season hotel ဆောက်ထားသလိုပါပဲအသက်80ကျော်90အတွင်းရှိနေပြီဖြစ်တဲ့ဘရင်ကိုယ်တိုင်ကျွန်တော်ကိုပင်မဆောင်ရဲ့အပဝါကနေကြိုးစို့နှုတ်ဆက်ပါတယ်နှက်မောင်နေတဲ့နှကမ်းမွေးမုတ်ဆိတ်မွေးတို့နဲ့ပါကမ္ဘာခေါင်းဆောင်တော်တော်များများကနှကမ်းမွေးထားကြခြင်းအပြင်ယောက်ျားပီသားမှုကိုပြကြလိုဟန်ရှိပါတယ်။ဘရင်နဲ့အတူစောင့်နေသူကအမေရိကန်နိုင်ငံဆိုင်ရာဆော်ဒီတန်အမတ်ကြီးပါပဲ။သူ့နာမည်ကအဒယ်အယ်ဂျူဘီယာလို့ခေါ်ပြီးမုတ်ဆိတ်နှကမ်းမွေးတို့မရှိရှင်းသန့်နေအောင်ရိတ်ထားပါတယ်။အမေရိကန်ပြည်ထောင်စုမှာပညာသင်ကြားခဲ့သူဖြစ်တာကြောင့်အင်္ဂလိပ်စကားကျွမ်းကျင်ပါတယ်။မျက်နှာလိုမျက်နှာရမျက်နှာချိုသွေးတတ်သူတယောက်ဖြစ်တာကြောင့်လေဘရင်လူယုံတော်အဖြစ်ရပ်တည်နေပုံရပါတယ်။97အရေးအခင်ကိစ္စမှာသူဟာထက်ထဲဝင်ဝင်ပါဝင်ပတ်သက်ခဲ့သူလို့လဲဝါရှင်တန်ရဲ့အတွင်းသတင်းများကဖော်ညွှန်းကြပါတယ်။ကျွန်တော်တို့ဆုံတွေ့ကြတဲ့နေ့ကဘရင်မင်းမြတ်ကဖော်ဖော်ရွရွရှိနေပါတယ်။စကားပြန်အဖြစ်အဂျူဘီယာကဆောင်ရွက်ပေးပါတယ်။1945ခုနှစ်ကသူ့ဖခင်ဘရင်မင်းမြတ်နဲ့ FDR အဖွဲ့တို့ USS Quincy သင်္ဘောကြီးပေါ်မှာဆုံတွေ့ကြပြီးအမေရိကန်ပြည်ထောင်စုနဲ့ဆော်ဒီနိုင်ငံတို့မဟာမိတ်ဖွဲ့ခဲ့ကြပုံအကြောင်းပြန်ပြောင်းပြောပြတဲ့အပြင်ကျွန်တော်ကိုလည်းသမရအဖြစ်ရွေးချယ်တင်မြှောက်ခံရလို့ဝမ်းသာဂုဏ်ယူပါကြောင်းပြောကြားပါတယ်ကျွန်တော်ကိုင်ရိုမှာမင်ခွန်းပြောမယ့်အစီအစဉ်ကိုလက်ခံကြိုးဆိုပါကြောင်းအစ္စလာမ်သာသနာကငြိမ်းချမ်းရေးကိုအဓိကထားပါကြောင်းဆော်ဒီနိုင်ငံအနေနဲ့ကျွန်တော်စီးပွားရေးဆိုင်ရာပုံကူများနဲ့ညှိနှိုင်းပြီး
ရေနံစည်းနှုန်းကိုလည်းထိန်းချုပ်ပေးမယ့်အကြောင်းပြောကြားခဲ့ပါတယ်။ဒါပေမဲ့ကျွန်တော်အဓိကထားဆွေးနွေးတဲ့ကိစ္စနှစ်ရပ်မှာတော့ဘယင်းမင်းမြတ်ထံမှအပြေထွက်မလာခဲ့ပါဘူး။ကျွန်တော်ဆွေးနွေးတဲ့ပထမအချက်ကဆော်ဒီနဲ့တကွတခြားအာရဗ်နိုင်ငံများကိုပါပါလက်စတိုင်းတို့နဲ့ငြိမ်းချမ်းရေးဆွေးနွေးဖို့နဲ့ဂစ်မိုအကျဉ်းစခန်းကအကျဉ်းသားတွေကိုဆော်ဒီအကျဉ်းစာရိတ်တာပြုပြင်ရေးစခန်းများမှာပြောင်းရွှေ့ထားခွင့်ပေးရလို့ဖြစ်ပါတယ်။ဘယင်းကအေးမလုံအဲမလုံငြိမ်းနေခဲ့ပါတယ်။ဤလေပိုင်းမှာဘယင်းကကျွန်တော်တို့အဖွဲ့ကိုတဲခင်းဧကန်နဲ့ဧကန်ပွဲရှိတာကြောင့်ပေါ့ပေါ့ပါပါစကားတွေပဲပြောပြကြပါတော့တယ်။တဲခင်းနဲ့ဧကန်ပွဲကတကယ်ကိုဒန်နာယီတဲကလိုပဲခန္ဓာထဲဝါလွန်ပါတယ်။ပြီး90ရှိလျားတဲ့စပွဲပေါ်မှာတူးကောင်လုံးကင်းဇာဖရန်နဲ့ဆက်လုပ်ထားတဲ့ထမင်းကအစရိုးရာဟင်းပွဲတွေရောအနောက်တိုင်းဟင်းပွဲတွေပါစုံလင်လာပါတယ်။လူ60လောက်စားသုံးနေကြရမှာကျွန်တော်လုပ်ငန်းစဉ်စရာကြီးကြပ်ထိသိမ့်တဲ့အမျိုးသမီးအလီဇာမာရှရာမိုနာကိုနဲ့အကြီးတန်းအကြံပေးအရာရှိဘယ်လရီဂျာရက်တို့နှစ်ဦးသာလူအုပ်ထဲမှာရှိနေကြတဲ့အမျိုးသမီး3ဦးတည်းက2ဦးပါအလီဇာကသူနဲ့မျက်နှာချင်းဆိုင်မှာထိုင်နေတဲ့ဆော်ဒီအရာရှိတွေနဲ့လီပီးဖြောင်းနေပုံရပါတယ်ဒါပေမဲ့သူ့ခေါင်းပေါ်ကဘဝကစွပြုတ်ပကံနဲ့ပြုတ်ပြုတ်ကြလာလို့စိတ်ရှုပ်နေပုံတော့ရပါတယ်ဘယင်းမင်းမြတ်ကကျွန်တော်မိသားစုအကြောင်းမီလို့ဇနီးဖြစ်သူမီရှန်နဲ့တမီးနှစ်ယောက်အိမ်ဖြူတော်မှာနေသားကြအောင်စ조사နေကြစေဖြစ်ကြောင်းပြောပြလိုက်ပါတယ်။ဘယင်းကသူ့မှာမိဖုရား12ပါးရှိတယ်လို့ဆိုပါတယ်။ကျွန်တော်တည်ထားတဲ့တည်င်းအရာတော့မိဖုရား30ရှိပါတယ်။သားတော်တမီးတော်အပား40လောက်ထွန်းကားပြီးမိတော်မြစ်တော်များကဒါဇင်ပေါင်းများစွာရှိတယ်လို့ဆိုပါတယ်။ကျွန်တော်မိခွန်းတစ်ခုလောက်မိဖုရားစီဘယင်းမင်းမြတ်စိတ်မခုဘူးလို့ယူဆပါတယ်။အဲ့ဒါကတော့မိဖုရား12ပါးကိုဘယင်းမင်းမြတ်ဘလို့များထိန်းထားနိုင်တာပါလေလို့ကျွန်တော်သိချင်တာကိုမေးကြည့်လိုက်ပါတယ်။သိက္ကိုဆိုးပါတယ်။ဘယင်းမင်းမြတ်ကသူ့ကောင်းကိုရမ်းပါတယ်။သူတို့ထဲကတယောက်ကကျန်တဲ့မိဖုရားတွေကိုအမြဲတမ်းမနာလို့ဖြစ်နေတာပါ။ပြောရရင်အရှိအလယ်ပိုင်းဒေသနိုင်ငံရေးထက်တောင်ရှုပ်ပါတယ်။နောက်တော့ဘင်နဲ့ဒန်နစ်တို့ကကျွန်တော်အနားနေတဲ့အဆောင်ကိုရောက်လာကြပြီးကိုင်ရိုမင်ကွန်းအချော့တက်ဖို့လာကြပါတယ်။ကျွန်တော်တို့အလုဆာမလုခင်မှာအခန်းထောင်တနေရာမှာခီးဆောင်တစ်တားလိုတစ်တားကြီးတစ်လုံးရှိနေတာကိုသတိထားမိကြပါတယ်။ကျွန်တော်ကတစ်တားကိုပိတ်ထားတဲ့လက်ရက်တွေကိုဖယ်လိုက်ပြီးအဖုံးဖွင့်လိုက်တဲ့အခါမှာတော့အကန့်နှစ်ခုတွေ့ရပါတယ်။ပထမအကန့်မှာကသဲခန္ဓာရတွေကမြင်ကွင်းတစ်ခုဖန်တီးထားပါတယ်။ကြောက်သားအခြေခံလှုပ်ထားပြီးရွှေသားနဲ့လှုပ်ထားတဲ့အယုတ်သေးသေးလေးတွေပါနောက်တစ်ခုကနာယီတလုံးပါသူ့ထူကြချက်ကတော့ရာသီဥတုအပူချိန်အလိုက်ပြောင်းလဲပါတယ်နောက်တစ်ကံမှာကကတိပါအသားခင်ထားပြီးရွှေနဲ့လှုပ်ထားတဲ့ဆွဲချိုးတကုံးပါဘလောက်ရှိသလဲဆိုရင်ဆက်ဘင်းချင်းချိုးရဲ့တဝက်လောက်ရှိပါတယ်ဆွဲချိုးမှာဒေါ်လာထောင်ပေါင်းများစွာတန်ဖိုးရှိတဲ့ပတက်များတွေစိန်တွေစီချက်ထားပါတယ်ဒါတွေမကသေးပါဘူးဆွဲကြိုးနဲ့လိုက်ဖက်မဲ့လက်စွပ်နှစ်ကက်တို့လည်းပါပါသေးတယ်။ကျွန်တော်ဘင်းနဲ့ဒန်နစ်တို့ကိုမော်ကြည့်လိုက်ပါတယ်။အိမ်အပြန်ဇနီးတဲ့အတွက်လက်ဆောင်ထည့်ပေးတဲ့သဘောပါပဲ။လို့ဒန်နစ်ကဆိုတယ်။သူကဆက်ပြီးပြောပြတာကတခြားသူတွေရဲ့အခန်းတွေထဲမှာလဲဒီလိုပဲအဖိုးတန်နိုင်လိုဟာမျိုးတွေတွေ့ကြရတယ်လို့ဆိုပါတယ်။ဘသူကမှကျွန်တော်တို့ဒီလိုလက်ဆောင်တွေလက်မခံဘူးဆိုတာပြောပြထားခဲ့ပုံမရဘူး။လေးလံလှတဲ့ရွှေတဲ့ပစ္စည်းတွေကိုကျွန်တော်မှကြည့်ရင်ဒီလိုလက်ဆောင်ပစ္စည်းတွေတခြားနိုင်ငံတွေကခေါင်းဆောင်တွေအလဲအပတ်လာရင်ဘယ်လောက်များယူသွားကြပြီလဲလို့တွေးကြည့်မိပါတယ်။တချို့နိုင်ငံတွေကနိုင်ငံခေါင်းဆောင်တွေလက်ဆောင်လက်မခံရဘူးလို့ပိတ်ပင်ထားခြင်းမရှိပါဘူး။တချိန်တလီလဲလက်ခံလို့မရပါဘူး။ကျွန်တော်တက်ပြစ်ဖို့အမိန်ပေးခဲ့တဲ့ဆိုမာလီပင်လယ်ဓားမြတွေစီစိတ်ကရောက်သွားပါတယ်။အိမ်နီးချင်းနိုင်ငံတွေဖြစ်တဲ့ဂျီမင်အီရတ်အီဂျစ်ဂျော်ဒန်အာဖဂန်နစ္စတန်ပါကစ္စတန်စတဲ့နိုင်ငံများမှာရှိကြတဲ့မွတ်စလင်တွေအလုံးကျွန်တော်လက်ထဲမှာကင်ထားတဲ့လေဆွဲလောက်တန်ဖိုးရှိတဲ့ပစ္စည်းမျိုးသူတို့ဘဝမှာတစ်ချိန်တစ်ခါမှကင်ပူးကြမယ်မထင်ပါဘူးလက်ရှိကျင့်သုံးနေကြတဲ့စနစ်ကိုအမြင့်ကနေမြေလံပြောင်းလဲလိုကြတဲ့တိရကင်နှုံးလောက်သာရှိတဲ့လူငယ်တွေခမားဘာမှမရှိကြပါလားကျွန်တော်ဆွဲချိုးကိုသူ့နေရာမှာပြန်ချထားလိုက်ပါတယ်။ကဲအလုဆားကြမယ်ရဲဘော်တို့
ကိုင်ရိုမြို့တော်ကြီးမှာမိသင်းနေထိုင်ကြတဲ့လူဦးရေက16တန်းကျော်ရှိပါတယ်။ကျွန်တော်တို့လေးစိတ်ကနေလာစဉ်လမ်းတစ်လျှောက်မှာတယောက်မှမတွေ့ရပါဘူး။ကျေပြောလာတဲ့လမ်းမကြီးတွေကမိုင်ပေါင်းများစွာရှင်လင်းနေပါတယ်။ရင်ထင်းရဲတွေကိုတော့နေရာအနှံ့ချထားတာတွေ့ရပါတယ်။ဤချစ်သမရဘဟုစနီမူဘာရက်ရဲ့တင်းကျပ်တဲ့စီကံအောက်မှာအမေရိကန်သမရဆိုတာပြည်တွင်းမှာရှိတဲ့အစွန်းရဝါဒသမားများအတွက်ပြမှတ်ကောင်းဖြစ်နိုင်တာမို့ထိမ့်ချုပ်ထားတာလည်းဖြစ်နိုင်ပါ रे အကယ်၍စော်ဒီကရှေးရိုးစင်လာဘရင်စနစ်အတိုင်းအုတ်ချုပ်နေရကနေအာရက်ကဘာကိုခင်မီနီလန်တခုသာဖွင့်ပေးလိုက်မယ်ဆိုရင်ဤချစ်ကတခြားနိုင်ငံတွေထက်သာသွားနိုင်ပါ रे 1950ပြည့်နှစ်များရဲ့စောစောပိုင်းမှာမြို့ချစ်တက်မတော်ဗိုလ်မှူးကြီးတဦးဖြစ်တဲ့ဂမ်မာအဘတာနာစာကဤချစ်ဘရင်စနစ်ကိုတော်လှန်ပြီးတပါတီစနစ်ကိုထူထောင်လိုက်ပါ रे များမကြခင်မှာပဲစူအက်တူများကိုလည်းပြည်သူပိုင်သိမ်းလိုက်ပါတယ်စူအက်ကိစ္စအတွက်ဗြိတိရှားနဲ့ပြင်သစ်တို့ကစီရေးအရာဝင်ရောက်ဆွတ်ဖက်ဖို့ကြိုးစားကြပေမဲ့နာဆာကတွန်းလှန်နိုင်ခဲ့ပါတယ်ဒါကြောင့်နာဆာဟာအာရက်ကဘာမှာပေါ်ပြူလာအဖြစ်ဆုံးခေါင်းဆောင်တစ်ယောက်ဖြစ်လာခဲ့ပါတယ်နာဆာကတိုင်းပြည်အတွက်အဓိကတော့ချက်ဖြစ်တဲ့စက်မှုလုပ်ငန်းတချို့ကိုပြည်သူပိုင်သိမ်းလိုက်တဲ့အပြင်မြေယာစနစ်ကိုလည်းပြုပြင်ပြောင်းလဲခဲ့ပါတယ်လူအင်အားများစွာသုံးရတဲ့လုပ်ငန်းစီမံကိန်းကြီးတွေကိုလည်းထူထောင်ပါတယ်။သူ့ရည်ရွယ်ချက်ကဗြိတိရှားတို့ရဲ့စနစ်ဟောင်းမှန်သမျှလက်ငုပ်လက်ရင်းပင်မကြံစည်ရန်နဲ့မြေရှင်ပရိသတ်စနစ်ပြောက်ွယ်သွားရေးဖြစ်ပါတယ်။ပြည်ပမှာအစ္စရေးနဲ့စစ်တပ်ရာမှာရှုံးခဲ့ပေမဲ့ပါလက်စတိုင်းလွတ်မြောက်ရေးအဖွဲ့ PLO နဲ့ Arab League တို့ကိုအခုအညီရခဲ့ပါတယ်။နောက်တော့ဗမ်မလိုက်လှုပ်ရှားမှုနန်အလိုင်းမူးမန့်အဖွဲ့ဝင်တရားဖြစ်လာခဲ့ပါတယ်။ဝါရှင်တန်ကတော့နာဆာပေါ်မှာတန်တရားရှိခဲ့ပါတယ်။ဘာကြောင့်လဲဆိုတော့နာဆာကဆိုဗီယက်စီကနေစီးပွားရေးနဲ့စစ်ရေးအကူအညီတွေလက်ခံနေလို့ဖြစ်ပါတယ်။ဤချင်းမှာကောင်းထောင်မှုစူးစမ်းလာတဲ့ပါတီမှန်သမျှကိုလည်းနာဆာကရရဆက်ဆက်နှိမ်နှင်းဖြစ်ပါတယ်။အထူးသဖြင့်မွတ်စလင်ညီနောင်များမွတ်စလင်ဘရာသာဟူလို့အမည်ခံပြီးအခြေခံလူရန်းစားများနဲ့ဖွဲ့စည်းလာတဲ့အဖွဲ့ကိုလည်းနှိမ်နှင်းဖြစ်ပါတယ်။နာဆာရဲ့အုပ်ချုပ်ပုံစနစ်ကထင်ရှားတဲ့အတွက်သူကွယ်လွန်တဲ့1950ပြည့်နှစ်နောက်ပိုင်းမှာတော့အရှိအလယ်ပိုင်းဒေသတွေကခေါင်းဆောင်တွေဖြစ်ကြတဲ့ဆီးရီးယားကဟာဘီအယ်အာဆက်၊အီရက်ကဆက်ဒမ်ဟူစိန်၊လီဘရာကမွန်မာဂဒါဖီတို့ကသူတို့လက်ထဲမှာဩဇာအာဏာရှိစေဖို့အတွက်လက်စားခြင်း၊တပည့်မွေခြင်း၊ရရဆက်ဆက်ဖိနှိပ်ခြင်းအစ္စရေးအားအစဉ်အမြဲတိုက်ခိုက်နေခြင်းတို့နဲ့သူတို့အာဏာတည်မြဲရေးကိုဆောင်ရွက်သွားခဲ့ကြပါသည်